aku di aku amaga isake patani swai pya pe me no isake chong ni le mi tha ya nyama le twa ama isake patani swai pya pe me chou do ma chou pya raw u ama chou blu chou wa ya so ra u pyo pya pe me aku di ma patani u asa song swai pya pe me no ไอ้ดอดีมาอมารัวปรมาวซองเอสกะปะตันซวยออกมั้ยဆိုလို့ရှင်เออมารัวခန္ဓာကိုယ်ပေါ်မှာဘာတွေတိုင်းခဲ့ရမလဲဆိုလို့ရှင်เออมารัวခန္ဓာကိုယ်ပေါ်မှာတိုင်းခဲ့ရမှာခါပတ်လည်းတိုင်းခဲ့ရမယ်ပြီးရင်တင်အမြင့်တိုင်းခဲ့ရမယ်ပြီးရင်တင်ပတ်လည်းတိုင်းခဲ့ရမယ်ပြီးရင်ကိုယ်ဝိမဲ့စကတ်အရှိကိုတိုင်းခဲ့ပြီးရမယ်အဲ့တော့ခါပတ်လည်းကိုတိုင်းမဲ့ဆိုလို့ရှင်ခန္ဓာကိုယ်ပေါ်မှာအမารัวခါရဲ့အတိမ်ဆုံးနေရာကိုတိုင်းပါတယ်နောက်ပြီးတော့တင်အမြင့်ကိုကြတော့အမารัวခါကနေပြီးတော့ကိုယ်ဝိမဲ့ခါနေရာနေပြီးတော့တင်အမောက်ဆုံးနေရာကိုတိုင်းတယ်။နောက်တင်ပတ်လေရကြတော့အကိုယူထားတဲ့တင်အမောက်ဆုံးနေရာမှာရှိရဲတင်ပတ်လေကိုတိုင်းတယ်ပေါ့နော်။ပြီးတော့ကိုဝင့်မဲ့စကတ်အရှိပေါ့။ဥပမာကိုကအတူဝင့်မှာလားအတူဆိုလို့ရှိရင်တော့ဒူအောက်ပေါ့နော်။တကယ်လို့အတူမဟုတ်ဘူးကွာ။ချိန်မျက်စိအုပ်ဒီဝင့်မဲ့ဆိုလို့ရှိရင်လည်းချိန်မျက်စိအုပ်ဒီပေါ့နော်။ကိုလိုချင်တဲ့အရှိကိုတိုင်းပေးရမယ်။အဲ့တော့ဒီမှာပုံသေးနည်းရရှိရဲအမတော်အစ်ကပတန်ဆွဲတော့မယ်ဆိုလို့ရှိရင်အမတို့ကဒီပုံသေးနီးလေးနဲ့ဆွဲမယ်။ဟောပုံသေးနီးကဘာလဲဆိုရင်ဒီမှာအမတို့ခါပတ်လေနော်။ခါပတ်လေကိုအမတို့က W လို့ခေါ်တယ်။ခါပတ်လေကို၄နဲ့စာမယ်။ပြီးရင် 3cm ဘေးချုပ်စာနော်။ဘေးချုပ်စာ 3cm ပေါင်မယ်။ပြီးရင်အောက်ခေါက်စာ 3cm ပေါင်မယ်နော်။အဲ့ရဲ့အဖြေကိုဒီမှာရေးမယ်။ဒီအဖြေကိုပဲပတန်ဆွဲရင်အမတို့ဒီအဖြေကိုပဲယူပြီးတော့ဆွဲမယ်။ပြီးရင်နောက်ခါတင်အမြင့်ကိုကြောင့်အမတို့က H လို့ခေါ်တယ်။အဲ့တင်အမြင့်မှာကြောင့်အမတို့ကပုံသေးနီးမရှိဘူး။အဲ့တင်အမြင့်ကိုဘာနဲ့မှမစားဘူး။ကိုတိုင်းလို့ရလာတဲ့တင်အမြင့်ကိုပဲအမတို့ဝမ်းစီအကပတ်ချုပ်စာပေါင်းပြီးတော့ဒီမှာသူ့တန်မိုးလေးထည့်မယ်။အဲ့တန်မိုးယူဆွဲမယ်။ပြီးရင်တင်ပတ်လေကိုကြတော့အမတို့ကတင်ပတ်လေကိုကိုတိုင်းလို့ရခနာကိုပေါ်မှာတိုင်းလို့ရတဲ့တင်ပတ်လေကိုအမတို့ကလေးနဲ့စားမယ်။ပြီးပြီဆိုလို့ရှိရင်ဘေးချုပ်စာ 3cm ပေါင်းမယ်။ရတဲ့အဖြစ်ကိုဒီမှာထည့်မယ်။ပင်အရှိစကတ်အရှိကိုလည်းအမရကပတ်ချုပ်စာ 1cm ပေါင်းမယ်ပင်အောက်ခေါက်စာ 3cm ပေါင်းမယ်ရှားတဲ့အဖြစ်ကိုဒီမှာထည့်မယ်အဲ့တော့အမရကပတ်တန်ဆွဲလို့ရှိရင်ဒီအမကခုဒီမှာရလာတဲ့အမှန်ချစ်ထားတဲ့တန်မိုးလေးတွေကိုပဲထည့်ပြီးတော့အမရဆွဲမယ်နော်အဲ့တော့အဲ့ဆိုလို့ရှိရင်ဒီမှာဒီပုံသေးနီးလေးကိုရှားမယ်နော်ဒီပုံသေးနီးလေးနဲ့ပဲအမရဆွဲမှာနော်အဲ့တော့ဒီမှာအမအခုပတ်တန်ဆွဲပြမယ်ပတ်တန်ဆွဲမယ်ဆိုလို့ရှိရင်အမရကဒါသည်အမရရဲ့ပတ်တန်စာရွက်ကြီးနော်ဒါတော့အမအိုအမရဲ့ပတ်တန်ဆောင်ရဲ့အကြီးလို့ပြင်ပြီးအမဗီဒီယိုဖိုင်ဆိုတော့လေပတ်တန်အကြီးတော့ဆွဲမပြတော့ပတ်တန်အသေးလေးပဲဆွဲပြမယ်အဲ့တော့ဒီမှာပတ်တန်ဆောင်ရွက်ကိုအမတို့ကပထမဦးဆုံးဒါဒီအမရဲ့ပတ်တန်ဆောင်ရဲ့အပေါ်ကိုအမတို့ပထမဦးဆုံးမြင်းတစ်ပြားတားလိုက်မယ်ပေရန်တစ်ပြားပေါ့နော်အဲ့ဟာကအမတို့3cm နဲ့ရတယ်ဒါမှမဟုတ်ရင် 5cm နဲ့ရတယ်ကိုကြိုက်တယ်လို့ယူလို့ရတယ် 3cm ဒါမှမဟုတ်ရင် 5cm အပေါ်မှာမြင်းတစ်ပြားတားလိုက်မယ်ပြီးလို့ရှိရင်အဲ့ပတ်တန်စာရွက်ရဲ့ဘေးမှာလည်းအမတို့က 3cm ဒါမှမဟုတ်လို့ရှိရင် 5cm မြင်းတစ်ပြားတားလိုက်မယ်ပတ်တန်စာရွက်ရဲ့ဘေးနဲ့အပေါ်နဲ့ကို 3cm ဒါမှမဟုတ်ရင် 5cm မြင်းတစ်ပြားတားလိုက်ပြီးတားပြီးပြီဆိုလို့ရှိရင်အမတို့ကဒီကနေစပြီးတော့အမှတ်မှတ်တော့မယ်နော်အဲ့တော့အမတ်မှတ်မယ်ဆိုရင်အမပထမဦးဆုံးဘာတန်ဖိုးမှတ်မလဲဆိုလို့ရှိရင်အမတို့ W တန်ဖိုးမှတ်မယ်ခုနပုံသေးနီးရနေစထုတ်လိုက်တာအမဒီမှာအမရဲ့ခါပတ်လက်တန်ဖိုးတင်မြင့်တန်ဖိုးတင်ပတ်လက်တန်ဖိုးပြီးတော့စကတ်အရှိတန်ဖိုးလေးရလာပြီးဒီတန်ဖိုးလေးနေအမတို့ကထည့်ဆွဲမှာနော်အဲ့တော့အခုအမကဒီမှာအမအမှတ်လေးကိုအမှန်နဲ့ပဲပြလိုက်မယ်ပတ်တန်စာရဲ့အသေးဆိုတော့လေးနော်အဲ့တော့ဒီမှာအမတို့အမရဲ့ခါပတ်လေကဘယ်လောက်လဲဆိုရင် 24.5 ရှိရဲ့အဲ့တော့ဒီမှာအမ 24.5 မှတ်လိုက်မယ်ဒီမှာ 24.5 ပေါ့နော်ဒါဒီအမတို့ခါပတ်လဲ W တန်ဖိုးပြီးပြီဆိုလို့ရှိရင်အမတို့နံပါတ်2အနေနဲ့ဘာဆွဲမလဲဆိုရင်တင်အမြင့်ဆွဲမယ်နော်ဒီဘေးမြင့်ကနေပဲယူမယ်တင်အမြင့်ကိုအဲ့တော့တင်အမြင့်ဆွဲမယ်တင်အမြင့်ကဘယ်လောက်လဲဆိုရင် 23 နော်ဒီမှာတင်အမြင့် 23 ပြီးပြီဆိုလို့ရှိရင်အမတို့အဲ့တင်အမြင့်နော်ဒီတင်မြင့်အမှတ်ကနေပြီးတော့အမတို့ဘာတန်မိုးဆွဲမလဲဆိုလို့ရှိရင်ဒီဘက်ဘေးကိုတင်ပတ်လေတန်မိုးဆွဲမယ်အမရဲ့တင်ပတ်လေကဘယ်လောက်ရှိလဲဆိုရင် 28 ရှိရဲ့အဲ့တော့ဒီမှာအမတင်ပတ်လေ28မှတ်လိုက်ပြီးအဲ့ဒါကိုဒီလိုလေးမြင်ဆွဲလိုက်မယ်ရပြီနော်ပြီးပြီဆိုလို့ရှိရင်အမတို့ကဒီကနေဒီကိုနော်ကိုလိုချင်တဲ့စကတ်အရှိဥပမာကိုက60ယူမှာလား90ယူမှာလားကိုလိုချင်တဲ့စကတ်အရှိအော်မှတ်မယ်ပြီးပြီဆိုလို့ရှိရင်ဒီဟာဒီအမတို့ရဲ့စကတ်အရှိမြင့်အဲ့စကတ်အရှိမြင့်ပေါ်မှာလည်းအမတို့ကတင်ပတ်လေတမိုးပြန်မှတ်ရမယ်အဲ့တော့ဒီမှာဒါတင်ပတ်လေပြီးပြီဆိုလို့ရှိရင်အမတို့ဒီအမှတ်လေးတွေကိုဆက်မယ်ဒါနဲ့ဆက်မယ်ပြီးရင်ဒီမှာဒ
ဒါနဲ့ဆက်မယ်။ ဒါဆိုလို့ရှိရင် အမရရဲ့ second basic frame ရသွားပြီ။ဒါကို အမ ခောက်ကြောင်လေးပြထားမယ်။ ရပြီဆိုလို့ရှိရင် အမတို့က ဒီမှာ ဘာ tap လဲဆိုလို့ရှိရင် ထောက်ထည့်ရမယ်နော်။ ထောက်ထည့်မယ်ဆိုလို့ရှိရင် အမတို့က ဒီမှာ ခါး tap ဖို့ ဒီမှာ အမ ပတ်တန်းစားရဲ့ အသေးမှာ ဆိုလို့ရှိရင် ခါး pellet tap ဖို့ ဘယ်လောက်ရှိလဲဆို 5cm ရှိရဲ့ အဲ့ ခါး pellet tap ဖို့ တဝက်ဝက်မယ်။ ပြီးပြီဆိုလို့ရှိရင် အမတို့က ဒီမှာ ထောက်စာနော်ခောက်စာမဟုတ်ထောက်စာဆိုရင်ထောက်စာအမားတို့က3cm ပေါင်းထားတာဖြစ်တဲ့အတွက်ကြောင့်မလို့အမားတို့ကဒီဘေးကို 1.5 ဒီဘေးကို 1.5 စီထုတ်မယ်ထောက်စာ3cm ပေါင်းခဲ့လို့ပြီးတော့ထောက်ရဲ့အရှိထောက်ရဲ့အရှိမှာဒီဟာဒီအခုအမား ပြီးပြီဆိုလို့ရှိရင်အမားတို့ကဒီအပြင်ဒီ15cm နဲ့ဒီဘက်ဘေးကိုအမားတို့1.5ထုတ်လိုက်မယ်နော်ဒီမှတ်ထားတဲ့15cmနဲ့ဒီဘက်ဘေးကို1.5လေးထုတ်လိုက်မယ်ပြီးပြီဆိုလို့ရှိရင်အမားတို့အဲ့1.5ထုတ်ထားတဲ့အမှတ်လေးနဲ့ခုနအမားတို့ဒီမှာထောက်ဆွဲဖို့မှတ်ထားတဲ့အမှတ်လေး၃မှတ်နဲ့ဟိုလာဆက်လိုက်မယ်ဒါဒီအမားတို့နောက်ထပ် နောက်ထပ်ဒီအမားတို့ဘီနောက်ထပ်နော်ပြီးပြီဆိုလို့ရှိရင်အမားတို့ကဒီမှာဒီခါးနေရာလေးကိုစားပေးရမယ်အောက်ကိုဒီကနေဒီကိုအမားတို့ဘယ်လောက်ဆင်းမလဲဆိုရင် 1cm ခွာမယ်เนาะပြီးတော့မှအမားတို့ဘေးချုပ်စာ3cm ခွာမယ်เนาะပြီးတော့မှအမားတို့အိမ်ဟာလေးကိုဘေးချုပ်စာ3cm အမှတ်ထားတဲ့ဟာလေးနဲ့ဒီ1cm ဆင်းထားတဲ့အမှတ်နဲ့ဒီလိုလေးနှာဆက်မယ်ဒါဆိုလို့ရှိရင်အမားတို့နောက်ချမ်းရသွားပြီအဲ့မှာပြီးတော့အမားတို့အေးစကတ်ကသူကအောက်ကိုကာကာလေးဖြစ်တဲ့အတွက်ကြောင့်မလို့အမားတို့ကဒီအမားတို့မူရင်းတင်ပက်လက်အမှတ်ကနေဘေးကိုဘယ်လောက်ထုတ်ပေးမလဲဆိုလို့ရှိရ
ဒီမှာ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 
ဒီ cup လေးနဲ့ပဲပြပြလေးဝိုက်မယ်နော်တလူလေးနော်ရမယ်နော်အဲဆိုလို့ရှိရင်ဒါအမတို့နောက်ချမ်းရသွားပြီရှေ့ချမ်းရှေ့ချမ်းမှာကျတော့အမတို့ဘာပဲပြောင်းသွားမှာလဲဆိုလို့ရှိရင်ဒီ top လေးပဲပြောင်းသွားမှာနော်အဲအမဒီမှာနောက်ချမ်းရောရှေ့ချမ်းရောဒီပေါ်မှာပဲတခါရဲပြလိုက်မယ်အဲတော့အမတို့ကရှေ့ချမ်းရှေ့ချမ်းတောက်ကိုဆွဲမယ်ဆိုလို့ရှိရင်အမတို့ကရှေ့ချမ်းတောက်ကို17 cm ပဲယူပဲနော်နောက်တောက်က15 cm ရှေ့ချမ်းတောက်ကိုအမတို့17 cm ပဲယူတယ်ဒီမှာ17 cmအပင်နော်အဲ17 cm ကိုအမတို့ကအဲ17 cm နေရာကိုမှတ်မယ်မှတ်ပြီးလို့ရှိရင်အမတို့ကခုနဒီမှာတူကြတော့မဆောင်းတော့ဒဲ့ပဲဒီလိုဆွဲချမယ်အဲ့တော့ဒီနာလေးဒီအမတို့ F တောက်ဒဲ့ B တောက်ဒီဆောင်းဆောင်းလေးဖြစ်နေမယ်ဒါဆိုလို့ရှိရင်အမတို့ A စကပ်ပတ်တန်လေးရသွားပြီဒီအတိုင်းပဲအမတို့ဒီမှာဘေးချုပ်စာ 3C ပုံတင်ဒီမှာဘေးချုပ်စာ 3CN ထဲပေါင်းခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့အမတို့ဒီဘေးဒီမှာ 3CN 3CN လိုက်ချန်ပေးမယ်เนาะဒီမှာ 3CN ဒီမှာ 3CN เนาะနောက်ပြီးလို့ရှိရင်အမတို့ဒီမှာအောက်ခေါက်စာအောက်ခေါက်စာဒီမှာအမတို့ 3CN ချန်ပြီးရောညှက်ပေးမယ်ဒါဆိုလို့ရှိရင်အမတို့ A စကပ်ပုံလေးရသွားပြီအဲဆိုလို့ရှိရင်အမတို့ကဒီဟာကိုဘယ်လိုညှက်မှာလဲဆိုလို့ရှိရင်ဒီချုပ်စာတွေအတိုင်းဒီအစိမ်းရောင်လိုင်းတွေအတိုင်းညှက်မှာ sorry ဒီအမဲရောင်လိုင်းတွေအတိုင်းညှက်မှာအောက်ကအစိမ်းရောင်လိုင်းเนาะဒီဘေးကကြတော့အမဲရောင်လိုင်းတွေအတိုင်းအမတို့ညှက်ထုတ်မယ်ညှက်ထုတ်ပြီးပြီဆိုလို့ရှိရင်အမတို့ဒီဟာကိုပက်တန်ပေါ်တင်ပြီးတော့ညှက်လိုက်ရပြီပိတ်စားပေါ်တင်ပြီးတော့ညှက်လိုက်ရပြီเนาะအဲ့မှာအမတို့ကကပတ်စာတက်မယ်ပြီးလို့ရှိရင်basic တက်မယ်เนาะကပတ်စာတက်တာကြတော့အမတို့ကဒီကပတ်ပြားလေးကိုပဲเนาะအရင်ဆုံးပိတ်စာပေါ်မှာတင်ပြီးတော့ညှက်မယ်ပိတ်စာပေါ်မှာတင်ညှက်ပြီးပြီဆိုရင်အခုဒီမှာအမဒီဟာလေးကိုအရင်ညှက်တာမယ်အမတို့ဒီညမှာတောင်ချိုးကြီးဖြစ်နေရဲ့အဲ့လိုတောင်ချိုးကြီးမလိုချင်ဘူးအားလုံးအမတို့ဒီဟာလေးကိုနည်းနည်းပြည့်ပြည့်လေးဝိုက်ပေးမယ်เนาะဒီချုံစာလေးကိုလည်းပြည့်ပြည့်လေးဝိုက်ပေးမယ်ဒီလိုလေး
solution a madam better or yep yam and up. Solution and Maru is a gap only at the A Hango, Marua Pesaw, Mapalu, Dimbio, Yamanes, Amadima, Kaujangi, Piatana, Dihadi, Amau, Dihadi, Daddi, Amaru canago, Mashi, the Sesa, canago, the Sesa, Westwetano, Adam, Marua, Pesaw, Ma, Blue Yamanes, or Pesaw, Nakau, me, Pesaw, Dilumu, Nakau, me, Kaupio, Dima, Makau, Kau, you think it up, Yatane, A How, Nakau, Kaupio, Maru, Dihago, out now, who, and need you, me. เนาะဒီမှာပိတ်စာသိမ့်မနေလို့အောင်နာကိုဒီလိုမျိုးလေးအညီယူမယ်ယူပြီးတော့ပင့်အပ်ထုံးမယ်ညှက်ထုံးမယ်ဒါဆိုလို့ရှိရင်တစ်ချမ်းရသွားပြီပြီးကျန်အိမ်မှာအမားတို့မခွာခင်မှာဒီထောက်တွေလိမ့်မယ်ပြီးကျန်ထောက်လိမ့်မယ်ပြီးရင်ဒီဘေးချုပ်စာတွေလိမ့်မယ်ဒီအောက်ခေါက်စာတွေเนาะလိမ့်မယ်ချုပ်ဟိုတွေ့စဉ်ဝင်နဲ့လိမ့်မယ်ဒါလေးနဲ့လိမ့်မယ်เนาะဒါလေးနဲ့လိမ့်မယ်ပြီးပြီဆိုလ